ဟယ်လိုဟုတ်ကဲ့ဗျာဟိုမင်္ဂလာပါဗျာဟိုကျွန်တော်ကိုစီရပါဗျာအခုဒီကျွန်တော် TM Media ကသတင်းတော့ပါဟုတ်အမနာမည်လေးတစ်ချက်လောက်မိတ်ဆက်ပေးပါလားကျွန်တော်ကဒီနေ့ဝင်ရမှာစမဆူမီအောင်ကဒီဈေးကူးတောက်ခွင့်မရလို့တေဆုံးခဲ့ရလို့ကျွန်တော်သိရတယ်ပေါ့နော်ဟိုအဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုသိရတဲ့လောက်ပြောပြပေးနိုင်မလားဗျာအော်ရှင်းတောင်းရတော့မရဘူးကိုဆောင်းမအကဆရာဝန်ရတော့ရှိရဒါပေမဲ့အခါတရံမှပဲရှိရကိုဟုတ်လူသမီးအဆောင်တော့ဆိုရင်ဟာလက်စမကြောက်ရထားပေးထားရကိုဟုတ်လက်စမလေးပုံမှန်မရှိဘူးရှင်ဟုတ်ပုံမှန်မရှိဘူးဒါပေမဲ့သူယောဂလက္ခဏာကို2020နှစ်မကုန်ခင်3လလို့ဆိုရင်6လပိုင်းလောက်ဖြစ်တော့နောက်ကို9လပိုင်းလောက်ကသူစနေပြီပေါ့သူအရေးပြန်ကင်းစားအဲ့လိုစနေတဲ့အချိန်မှာတော့ဆေးရုံကထောင်းလောင်းအာနာပိုင်းနေရနေတဲ့ဆင်းဆေးကူတာဝင်သူတင်နေပေါ့တော့အဲ့ဒီအချိန်မှာစေကူတာဝင်တာမကြောက်ဒီ2024တလာပိုင်းမှာပဲကြာခဲ့တယ်ရှင်ဟုတ်စေကူတာဝင်ကဘယ်အချိန်လောက်ကစတင်တာလဲမသိဘူး6လပိုင်းကတင်နေရှင်ဟုတ်2023 6လပိုင်းကဟုတ်ဆိုအခုဆုံးသွားတော့ဘာယောဂနဲ့ဆုံးသွားရလို့ဟိုသိရလဲဗျာနောက်ဆုံးအချိန်တွေဟုတ်ဘာလဲညောင်းနဲ့တူတူအဲ့တဲထက်တူတူလွတ်တဲ့နိုင်ချင်းမတယောက်သူ့သွားတွေ့ရရှိရပေါ့နော်မိသားစုဝင်နေအဲ့တချို့တဲ့နေရသွားတွေ့ရတော့သူကအသေးလေးကြီးနေတဲ့အဆုံးမှာလေအေးရှန်နေလို့ပြောရဲကိုဟုတ်ဆုံးမအေးရှန်နေပြတော့အေးရကိစ္စလို့လည်းသူပြောရဲကိုအညီမလေးကဆိုရင်အဲ့မှာပေါ့နော်ညနာပြင်းအကုန်လုံးပေါ့နော်ညုံမဲကွက်တီးပေါ့နော်အဲ့လိုကွက်တီးအများကြီးပဲဖြစ်နေတယ်ဟုတ်ကြဲအရင်လည်းပိန်ထုံနေလို့ပေါ့နော်သူ့မိကနေပြီးတော့အဲ့ဟိုကတပုံရဲကိုတော့အဆင်မပြေလို့မလို့ရဲခဲ့ရလို့လည်းကိုဟုတ်အဲ့ဒီယောဂတွေပေါ့နော်ကျွန်တော်ဘယ်အချိန်လောက်ကနေစာပြီးခန်းစားရလို့ဟိုသိရလဲပြောဟုတ်အဲ့အထက်ကပြောတဲ့တဲ့ရင်းလေးချဟိုပေါ့2023လုံးကုန်ရမှာတော့3နှစ်လားအလိုလောက်ကအဲ့လိုရောက်လာတဲ့ခဏစနေရည်ရဲ့ဆိုတော့ကျွန်တော်ရှိရဲ့ချိန်မှာတော့သူကထောင်ထဲမှာပေါ့နော်အဲ့ညဘက်သူမတိတာထတာအော်တာတွေပါရရှိရဲ့ပေါ့ဟုတ်ထောင်ထမင်းဆိုလို့ဆိုတော့ပုံမှန်တော့မစားဘူးရစိတ်ကမ်းပါရချိုးရင်းနေရဆိုတော့ထမင်းနဲ့မစားဘူးထမင်းကိုမစားဘူးမျိုးချတယ်ဟိုဝါးတယ်ပေါ့ဗျာဝါးပြီးတော့အဲ့ခဏလို့တွတ်လို့ပြတယ်ပေါ့ဟုတ်ပါစင်ရောက်တာဆိုရင်လည်းပါစင်ရောက်တာဆိုရင်သူကသူ့မစားတဲ့အတွက်မဟုတ်ဘူးပုံစံတည်းကြပဲသူအားကိုးရတဲ့အတွက်ပါစင်ဆိုနေသူနှင်းလာနေသူမှမုံနေကော်ပီနဲ့စားတဲ့အောင်ရှိတော့ဘူးဟုတ်အရှင်သူညာပေးရလေးပဲသူစားရတာပေါ့နော်ဟုတ်ဆိုတော့အခုနပြောတယ်ကျွန်တော်ဒီပေါ့နော်ဟိုညာဘက်နေမယ်အယူကတော့ဂေယဝန်တန်းထအော်ရာကြီးရှိရတော့အဲ့လိုဟာတွေကကျွန်တော်ဒီဥစားသူထောင်စားချက်စဉ်ကာလာတဲ့ကဟိုစိတ်ကအဲ့လိုစိတ်ရောခံနေပတ်သက်ပြီးတော့ပေါ့နော်စိတ်ကျမ်းမိုင်းနေပတ်သက်ပြီးခံစားနေရတာလားဟုတ်စီယောဂါကတော့သူကအပြင်ကပါလာတယ်လို့ပဲဟုတ်ပြင်ကစီယောဂါပါလာဒါပေမဲ့ထဲရောက်လို့သူနည်းနည်းပိုဆိုးသွားတာပေါ့နော်ဟုတ်ဒီသားစုနဲ့ဝင်ရရေဟုတ်ပြည်တယ်နေဆိုင်နေတယ်များလာရေဆိုတော့ကလေးတယောက်နေတယ်ပေါ့နော်တိတ်ပြီးတော့ခံနိုင်မရှိရပဲနေမှာဟုတ်တိတ်တယ်ဆိုတော့ရန်နှစ်ကလည်းရန်ကြာသွားတယ်ကို15နှစ်မင်းချလာရေဆိုလိုမျိုးဟုတ်ဟုတ်ကျွန်တော်ထောင်ထဲမှာရောဟိုအချင်းကြာနေတဲ့အချိန်ညင်ပန်းနှိမ့်ဆက်ခံတာရှိလားအဲ့လို40လေးရောညမလေးနှိမ့်ဆက်တာတော့မရှိဘူးပေါ့။ဒီနေ့တော့ညမနှိမ့်ဆက်ဘူး။စိတ်ပိုင်းဆိုင်ရာပဲပေါ့။ဒီကျွန်တော်တို့မရှိတဲ့အချိန်မှာကြာနေတဲ့အချိန်ဆိုရင်ညလေးကိုကတော့ကျွန်တော်နေနေအချိန်တိုင်းအခမ်းအနားမထားဘူး။ထားရင်လည်းအချားမှခံနေသူ့ကိုပို့လိုက်ပြီးပေါ့တော့။ဟုတ်မဆူမရအောင်ဒီကအမအနေနဲ့ဘယ်အချိန်လောက်ကနောက်ဆုံးတွေ့ခဲ့တာလဲ။ပြီးတော့အဲ့ဒီနောက်ဆုံးတွေ့ခဲ့တဲ့အချိန်မှာရော तू ကသူ့ရဲ့ဘယ်လိုပုံစံရှိလဲဗျာ तू က။လေးလပိုင်း9ရက်ပေါ့နော်လေးလပိုင်း9ရက်2020ကတွေ့ခဲ့ရဆိုအဲ့ရင်မှာပဲနောက်ဆုံးတွေ့ရရှိတော့အဲ့ချိန်မှာတော့ကျုပ်ကနည်းနည်းတော့သူရောက်လာတဲ့အချိန်လေးကျတော့ခဏစားနည်းနည်းတော့ပြည့်ရွေးနေတော့သူရဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုတော့ဒီပေါ့နော်မဆုမေအောင်ဒီအဖမ်းမခံခင်ကာလာတော့ကျမ်းမာရေးအချိန်နေဒါမဟုတ်ဘဲနဲ့မဆုမေအောင်လည်းဟိုအမပထမဆုံးတွေ့ခဲ့တဲ့အချိန်တော့ကျမ်းမာရေးအချိန်နေနဲ့အခုဟိုနောက်ဆုံးတွေ့ခဲ့တဲ့အချိန်ကအချိန်နေဆိုရင်ဘလို့ကွာခြားမှုတွေရှိလဲဗျပထမဆုံးတွေ့အချိန်ကတော့ဟိုဒီအိမ်ကမှလူလူပဲသူတို့ကလည်းတာဝန်လူလူပဲဟိုအတိုင်းရရစအကုန်လုံးဘောကဖြစ်နေတယ်ကိုဘာမှမဖြစ်သေးဘူးနောက်ဆုံးတွေ့ခဲ့တဲ့အချိန်မှာ3လပိုင်းပေါ့နော်ဟို4လပိုင်း2020နှစ်မှာတော့ကျွန်တော်ကတော့ကြောင်းနေတာကြီးဆိုတော့အချိန်ကတော့တော့မလူတော့ဘူးမဆုမရအောင်ဗမာတကြိုခဲ့ရတယ်ဗျပြီးတော့ဘသူရိရောအဲ့တကြိုခဲ့ရတယ်ဗမာတကြိုလေးဆိုတော့အဲ့မကွေးတုတ်တံမှာပဲအကိုတကြိုတာပါရှင့်ဒီမှာသူ့အဖေရဲ့အဖေရဲ့အမေရဲ့ညီမလေး3ယောက်ပဲနော်မိသားစုနဲ့3ဦးပဲအဲ့ပုံလို့အဲ့ပုံဝင်ရှိရကိုဟုတ်ဟုတ်ကျားလူတွေတရားမှလည်းလူပြရပါပါရှင့်ဒီမဆုမရအောင်နဲ့ဟိုအမားနဲ့ရောဘလို့ပတ်သက်တာလဲဘလို့တီးခဲ့ကြလဲအဲ့ဒါလေးကိုကျွန်တော်တစ်ချက်တော့ဟိုပြည့်စုံနေမိတ်ဆက်ပေးပါဦးလေပတ်သက်တာကတော့အဲ့လိုပြင်ပမှာပတ်သက်ခဲ့လို့ရတာမရှိပါဘူးကိုအထောင်လေးရမှာပဲတွေ့ရပါရှင့်ဟုတ်
ဒီပေါ့နော်မဆုမီအောင်เนี่ยပတ်သက်ပြီးတော့ဟိုမမရရဒါကြီးရှိခဲ့တယ်သူเจ้าတွေ့တဲ့အခါကျွန်တော်အခုဘလို့တတိယလွမ်းဆုမှုအဲ့ဒါကြီးဘလို့ရှိလဲပြသူနဲ့ပတ်သက်ပြီးတော့လေကျွန်တော်အမှတ်တရပဲဖြစ်ပြီးတော့ဟုတ်ကဲ့သူကလာရင်းစိုက်ပါတယ်ဆိုတော့လာရင်းစိုက်တယ်မဆုရင်လေမြန်ချင်းနေရာမှာအိတ်ခဏလေးဆိုရင်တော့မှန်လေးကိုသူကထောင်းပြီးတော့လေအိုင်တီပြုံးလိုက်ရေးလိုက်သူကပြောတဲ့စကားကြီးပြောအဲ့လိုပေါ့နော်ကလေးစတိုင်းပြောင်းရတယ်ဘေးမှာသူဘေးမှာကောင်းနေရတယ်လည်းပြောနေတယ်လို့ပါလို့လို့လွန်ရယ်လေဆိုတော့တယောက်တည်းပြောတယ်တယောက်တည်းပြန်ဖြေရဲ့ဆိုတော့